อารมณ์ตมิโรอารมณ์มิงลาวะสมาธินี่ติเมติงงาซาก็รอตติยาละบวชตัดตาจวนจินเสียบาตาเยขันโตตบาวะปะวะจินไถ่ติงลุไล่เหลียวญีถุญญีถ่ายซูสุดะติงงาซาဖြစ်တယ်เนาะแกดิติงงาซามามาตုံးตะตะมาหนิมีปิวยินบาเลิกจะมะเลยสุดะติงงาซาเนาะแกแล้วซื้อยินตารุตมิโรมีปิวเรอาจารย์กูจาปูล่ะ จ้าบุราบ่ญีปิวดามีหอมมีมูล่ะญีปิวราโหตะชั่วละมีมูดาบ่เนาะตะชั่วละไม่มีมูบ่เนาะแกดาซุโลชิยินญีจีญีจีโหลิป่องน้าดามีมูล่ะญีจีป่องน้าดาโหตะเพียเพียเนี่ยตัดซ่อยเนี่ยปิวจ้าดาดิบาดิตารุตมิโรมีมูบ่เนาะดาซุป่องนี้จี้อ่ะป่องอะมาป่องเน้มาจี้จี้หั่น ญีปิวเรซอราตําบอกญีจีดิจาตองอปายซาดิปิวจาลาดาဖြစ်တယ်အဲ့ဒီရုပ်ပုံတွေကဘယ်လိုနေရာတွေကญีပြူနိုင်လဲကြည့်မယ်နော်ပုံ1ပုံ2ပုံ3မှာကဲအဲ့ဒီမှာကြည့်ပုံ1လေးကြည့်ကြည့်တို့ကဗမာနေလဲတောင်ဆောင်နေမှာနေတယ်ဒါญีပြူနိုင်တာပေါ့နော်ပုံ2ကြည့်ကြည့်ပုံ1မှာဒီမှာကျရေတွေစီးကြလာတယ်ရေတွေစီးကြလာတယ် တောင်ကြားရေတွေကများလာလို့ရှိရင်အဲ့ဒါလည်းမြေပြိုနိုင်တယ်ပြီးပုံ3ပုံ3မှာလူတွေကဒီအပင်တွေခုတ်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 ရင်လည်းကြာတော့ဒီပြီးတော့မြေကြီးတွေတူးတာလည်းပေါ့နော်အဲ့တူးတဲ့မြေစားပုံနားမှာနေရင်လည်းမြေပြိုနိုင်တယ်မြေပြိုတာကတောင်ထူတဲ့တဲ့ဒေသတွေမဆောက်တဲ့တောင်ဆောင်တွေနဲ့မြေကန်တဲ့ဘေးတွေမှာဖြစ်လေရှိတယ်မြန်မာနိုင်ငံမှာတော့တဲ့မိုးသက်ထန်စွာရာသွန်ပြီးတဲ့အချိန်တွေမှာ
ဆုံးရှုံးနိုင်တယ်။ကဲဒီစာမျက်နှာလေးကိုနားလဲမလား။နားလဲမယ်ဆိုရင်แกราဆိုလို့ရှိရင်မြေပြိုတာကိုမြေပြိုတာနားလဲပြီဆိုရင်စီစာမျက်နှာ30ရှုံနားလဲပြီဆိုရင်စာမျက်နှာ30နဲ့ကိုးသွားကြမှာเนาะမြေပြိုနိုင်တာကိုကြိုတိတဲ့အချက်တွေကဘာတွေဖြစ်မဲ့တင်လဲအမှတ်4ပုံ4ကြည့်ကြတောင်မွားနေဘာတွေပြောကြလဲကဲလုံးနေတောက်ကြတယ်ပုံ5ပုံ5တောင်နေမှာအကြောင်းအရာတွေဖြစ်တယ်ပြီးတော့ပုံ6ကပါလဲဒီတောင်ကြားတွေထဲမှာရေစီးတဲ့အခါမှာမြေသားတွေပါပါလာတယ်ยีเรียนอกจิงนะบ่เนาะปုံคุณิก็ตัวไอ้ซีเร่เม็ดฉองนี่เเม่มาอเป็นนี่บาปาละเลยสุรุษิงถ้าสุยมีปูนายเนี่ยอเฉนี่เวปုံเนี่ยหลุမျိုးโกปုံวนจินมาปုံเนี่ยหลุอเฉดิตุ้ยบีสุยหลุจิมีบาดิเปาะจ้าอะเมไอ้นีนาจินดิอติไปอะเมปုံวนจินเฉนี่โตตรีทาพี่รอสอดจีเนี่ยอะเมโมลิวตาตรีนาถองอะเมโกณีเเเนี่ยตองซองปิเนเลยสุยโมจีเเญาบัดดิมาตรีทาพี่รอเอียอะကဲဒီစာမျက်နှာလေး39လေးကိုနားလည်လို့ရှိရင်စာမျက်နှာ40သွားမှာเนาะကဲခလေးတို့ဒါဆိုရင်ねဒီအခြေအနေမှာကြုံတွေ့ရင်ဘယ်လိုလုပ်ကြမလဲပုံရှိကြည့်ကြည့်ဟန်ကိုအိမ်ကတောင်ကျေနားမှာရှိတယ်ပြီးတော့ပုံ9ကကားနဲ့ခီးသွားနေတော့တောင်တက်လမ်းမှာသွားရင်တောင်ပေါ်ကကြောက်ခဲတွေပြုတ်ကြတယ်ပုံ10ဟာပါလဲမြေပြိုနေတဲ့လမ်းကြောင်းရဲ့ဆက်ညင်ဘက်ကိုထွက်ပြေးနေတယ်ဗောနော်ထွက်ပြေးရမယ်ဗောကဲဒါဆိုလို့ရှိရင်ຈານຕົງສາອົກກະ8ນະ9ກູອີ່ຫຍັງຈີ້ບໍ່ເນາະດີດີຕາມບໍ່ມາກູຫນີແນ່ນິຍາດີມາອັນລູອ່ແຊັດແລັດດີຕື່ຍຫຍັງບໍ່ລູເລົ່າແມ່ອ້າຍນີ້ນາຈິນດີກູຕຣີໄປປີໂຕຖ້ວບີ້ແມ່ປີຫຍັງມີບ້ານາມາແບບນີ້ແມ່ປີອ້າຍນີ້ນາຈິນດີອະຕີໄປປີໂຕ30ແນ່ປົ່ງ30ແນ່17ອຍາອັນນີ້ມາພິຍອງບໍ່ລູເລົ່າສາມແລະມີປິຫນີແດ່ລ້ານຈອງຍ ས་ ຫຍັງບັດກູຖ້ວບີ້ຫາມເນາະອ້າຍນີ້ນາຈິນດີວ່າອະຕີໄປປີໂຕປີ້ຫາມແມ່ປີຫຍັງປີປົ່ງ17ກະບາແລະမြေပြိုတဲ့လမ်းကြောင်းဆက်ညှပ်ပြီးပြုတ်ကျလာတဲ့ကြောက်တုံကြောက်ခဲတွေကိုသတိထားမှာရမလားကဲဒါရီကသတိတာသတိထားမယ်အချက်နော်ကဲဒါဆိုစာမျက်နှာ41ကိုကြည့်မယ်မြေပြိုခြင်းကြောင့်အန္တရာယ်မဖြစ်အောင်ကြိုတင်ကောက်ွယ်လှုံ့ဆော်ရမယ်အချက်ဒီစာမျက်နှာ41ကလေဒီပုံ7နှစ်မှာတွေ့လားတောင်ဒီမှာအကွယ်ကြောင်းရာကြီးဖြစ်တယ်ပုံ73ကခဲလုံးတွေပြုတ်ကြနိုင်တယ်ဟုတ်ပြီနော်ပုံ15ကမိသားစုအချင်းချင်းဆွေးနွေးတိုင်ပင်မယ်ခဲဒါဆိုလို့ရှိရင်မြေပြိုနိုင်နေမြေပြိုနိုင်ခြေရှိတဲ့နေရာတွေကိုရှာဖွေမယ်ပြီးရင်အန္တရာယ်သတိပေးဆိုင်ပုတ်တွေကိုလေးလာမယ်ပြီးမြေပြိုခြင်းအန္တရာယ်ကာကွယ်ရှောင်နေနိုင်မယ့်နီလန်းတွေကိုကိုမိသားစုနဲ့ဆွေးနွေးမယ်ဟမ်လား
ပြောနေရှိရနေရာတွေသူရှာဖွေတယ်တွေ့လားမပုံပါလေပြီးရင်မြေပြိုနိုင်တဲ့အနေရာရှိတဲ့ဆိုင်ဘုတ်တွေကိုလေးလာထားမယ်ပြီးရင်မြေပြိုတဲ့အနေရာတွေကွယ်ဆောင်တဲ့မှုနီလန်တွေကိုကော်မတီတာစုနဲ့ဆွေးနွေးမှာဒီပုံ32 33 32 အရာတွေပြောတာလားကဲရမလားကဲဒါဆိုလို့ရှိရင်ဒီမြေပြိုမြေပြိုမှုအန္တရာယ်အဲ့ဒီဒီသင်္ကန်းစာကိုတအားတို့သမီးတို့နားလည်လိမ့်မယ်လို့ထင်တယ်။ ကဲတကယ်လို့မြေပြိုတဲ့အနေရာကိုပေါ့ဝင်ချင်မှကြုံလာလို့ရှိရင်ဒီသင်္ကန်းစာတွေအတိုင်းလုံးဆောင်မယ့်အချက်တွေကိုတေချာလုံးဆောင်မှာနော်အဲ့လိုသမီးတို့အားလုံးဘေးရန်နေရာကင်းပါစေ